ကရင်တိုင်းသားတွေအနေနဲ့မိမိတို့ရဲ့စာပေရိုးရရင်ကျေးမှုနဲ့ဒလစ်ထုံးတဲ့ဆင်လာတွေကိုထင်းထင်းဆောက်ဆောက်သွားဖို့လိုအပ်တယ်လို့ကရင်ပြည်နယ်ဝန်ကြီးချုပ်နန်းခင်ထွေးမြင့်ကတိုက်တွန်းပြောကြားလိုက်ပါတယ်။မင်းပြည်မှာကြာရောက်မဲ့ကရင်တက္ကရက2969နှစ်ကရင်နှစ်တက္ကူနှစ်အခမ်းအနားအတွက်ကရင်ပြည်နယ်ဝန်ကြီးချုပ်နန်းခင်ထွေးမြင့်ကတောင်းလာပေးပို့ခဲ့ပြီးအဲ့ဒီတောင်းလာမှာဝန်ကြီးချုပ်ကအခုလိုတိုက်တွန်းခဲ့တာဖြစ်ပါတယ်။ကယောဂါကြောင့်ကရင်နှစ်တက္ကူနှစ်အခမ်းအနားကိုစီကားတိုင်းမြန်စွာမကျင်းပနိုင်တဲ့အပေါ်တိရှိနားလည်ပြီးတိုင်းသားပြည်သူတွေအနေနဲ့ကိုဗစ်ရောဂါကင်းဝင်ဖို့ကျန်းမာရေးဌာနကထုတ်ပြန်ထားတဲ့လမ်းညွှန်ချက်တွေနဲ့အညီဂရုတစိုက်နေထိုင်ကြဖို့ကိုလည်းဝန်ကြီးချုပ်နန်းခင်ထွေးမြင့်ကပြောကြားခဲ့ပါသေးတယ်။ကရင်ပြည်နယ်ဟာပြည်내အစိုးရအဖွဲ့ရဲ့ဦးဆောင်လမ်းညွှန်မှုတိုင်းသားပြည်သူနဲ့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေရဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုတွေကြောင့်ငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်မှုကိုရရှိနေပြီဖြစ်ပြီးလို့လည်းဝန်ကြီးချုပ်ကဆိုပါသေးတယ်။ဒါကြောင့်ကရင်တိုင်းသားတွေအနေနဲ့မိမိတို့ရဲ့တိုင်းသားရိုးရစပေးရင်ကျေးမှုနဲ့ဒလိထုံတန်းတွေကိုဆက်လက်ထင်းထင်းဆက်ဆောင်နိုင်ဖို့ကရင်ပြည်နယ်ရဲ့ငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်တဲ့ပြည်နယ်ကြီးဖြစ်လာစေဖို့အတွက်လက်တွေပူးပေါင်းဆောင်ရွက်ကြဖို့ကိုလည်းဝန်ကြီးချုပ်နန်းခင်ထွေးမြင့်ကတိုက်တွန်းပြောကြားခဲ့ပါတယ်။ကယောကကြောင့်ကရင်နှစ်တက္ကူနှစ်အခမ်းအနားကိုပွဲတော်အဖြစ်မကျင်းပပြုလုပ်တော့ဘဲအချင်းချင်းအနေနဲ့သာကျင်းပပြုလုပ်ဆောင်ရွက်သွားမယ်လို့လည်းသိရပါသေးတယ်။